အမေရိကန်ပြည်ထောင်စုနဲ့ကနေဒါနိုင်ငံတွေအပေါ်မှာဖြတ်ပြီးတော့ပြန်တန်းတဲ့အရာဝတ္ထုနှစ်ခုကိုအမေရိကန်ဂျက်တိုက်လီတွေကပြီးခဲ့တဲ့သတင်းဘက်ကုံနှုံးကပစ်ချခဲ့ပါတယ်။အပျက်စီးပိုင်းစာတွေကိုကြဲကြဲပြန့်ပြန့်စုံစမ်းစစ်ဆေးဖို့လိုပေမဲ့ဒါဟာမကြာသေးခင်ကပစ်ချခဲ့တဲ့တရုတ်မိုးပြန်မှုပေါင်းနဲ့စင်တူဖြစ်ဖို့များတယ်လို့ထိတ်တန့်ဒီမိုကရက်အထက်လွှတ်တော်အမတ်တဦးကပြောပါတယ်။ VOA သတင်းတောက် Veronica Belderas Iglesias ပြောထားတဲ့သတင်းကိုကိုအောင်အောင်ပြောပြပေးပါရှင်။အမေရိကန်သမ္မတနဲ့ကနေဒါဝန်ကြီးချုပ်တို့ရဲ့ခွင့်ပြုချက်ရပြီးမှမြောက်အမေရိကတိုက်ပေါ်ဖျက်ပြန်နေတဲ့အရာဝတ္ထုတွေကိုအမေရိကန်ဂျက်တိုက်လေယာဉ် F-22 ကပစ်ချလိုက်ပါတယ်။အဲ့ဒီအရာဝတ္ထုတွေဟာမိုးပြံပူပေါင်းနေဖြစ်တယ်လို့ယူဆထားတာပါ။ဒါပေမဲ့လည်းမကြသေးခင်ကအတ္တလန္တိတ်သမုဒ္ဒရာပေါ်မှာပစ်ချလိုက်တဲ့တရုတ်ထောက်လိုင်းမိုးပြံပူပေါင်းလောက်တော့မကြီးဘူးလို့ဆိုရတယ်။But much smaller than the ပထမဟာတဲ့အများကြီးသေးငယ်ပါတယ်ကနေဒါဝေဟင်မှာတစ်ခုနဲ့အလက်စကားဘော်ကတစ်ခုအဲ့ဒီနှစ်ခုလုံးဟာပေ4000အမြင့်မှာပြန်နေတာပါဒါရီဟာလေးရင်တွေအတွက်အန္တရာယ်ရှိပါတယ်မိုးပြံမှုပေါင်း3ခုလုံးဘာကြောင့်လွတ်တယ်နေဆိုတာကိုသိရဖို့ဆိုရင်ပြစ်ချလိုက်တဲ့အပြည့်အစည်းပိုင်းစာတွေကိုတေချာစီစစ်ဖို့လိုရတယ်အခုလိုမိုးပြံမှုပေါင်းတွေလွတ်တင်နေတဲ့ကိစ္စနဲ့ပတ်သက်ပြီးမေးခွန်းထုတ်စရာတွေအများကြီးရှိနေတယ်လို့လည်းဆိုရတယ်I have real concerns about why the administration အစိုးရအနေနဲ့သူတို့တည်သည်မြတ်အားလုံးထုတ်ဖော်ပြောဆိုတာမျိုးမလုပ်သေးတာကိုကျွန်တော်အနေနဲ့တကယ်စိုးရိမ်ပါတယ်ဒုတိယနဲ့တတိယတစ်ခုကိုလည်းလူနေကျဲတဲ့ဒေသမှာပြစ်ချတာကြောင့်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဘာအချက်လည်းမထုတ်ပြန်နိုင်သေးတာကလည်းပြဿနာတစ်စိတ်တစ်ပိုင်းမှာအခုလိုအခြေအနေတွေဟာအမေရိကန်ကာကွယ်ရေးစနစ်နဲ့ပတ်သက်ပြီးပိုထိထိရောက်ရောက်ဆောင်ရွက်ဖို့လိုအပ်နေတာကိုပြသနေတာပါWe don't really have ကျွန်တော်တို့မှာ radar စနစ်အလုံးလောက်မရှိပါဘူး။ပိုအစစ်မြင့်တဲ့ missile ကာကွယ်ရေးစနစ်လည်းမရှိပါဘူး။ American ဝေဟင်ပိုင်နက်ကိုကာကွယ်ဖို့လိုအပ်ချက်တွေကိုကျွန်တော်တို့စပြီးစမ်းစစ်ရပါလိမ့်မယ်။ပထမမိုးပြံမှုပေါင်း American ပြည်ထောင်စုအပေါ်ဖျက်ပြန်တန်းခဲ့တာကိုစောင့်ကြည့်ခဲ့တာကြောင့် Biden အစိုးရကိုဝိုင်းဝန်းဝေဖန်ခဲ့ပြီးခုအခါလက်ဦးမှုရယူဆောင်ရွက်နေတာပါ။ဒါပေမဲ့လည်းဒီလိုကိစ္စတွေနဲ့ပတ်သက်ပြီးတော့တရုတ်နိုင်ငံအပေါ်ဘယ်လိုကင်တွယ်ဆောင်ရွက်မလဲဆိုတဲ့ပြဿနာကပိုကြီးထွားနေတာပါ။Their military continues to ကဘာစီဝါရေးကိုလွှမ်းမိုးဖို့ကြိုးစားတဲ့အနေနဲ့ကဘာတော်ကဘာလမ်းကြောင်းဖောက်လုပ်နေတဲ့အချိန်မှာပဲသူတို့စစ်အင်အားကပိုကြီးထွားလာနေပြီးဆက်ချက်ထွေးနေပါတယ်နိုင်ငံတချို့မှာတရုတ်ရဲ့အငင်းပွားပွဲအခြေခံအစာအုပ်တွေဆောက်လုပ်နေတာနဲ့ပတ်သက်ပြီးတော့လဲသူကထောက်ပြပါတယ်အလာစကာပြည်နယ်ပေါ်မှာပစ်ချလိုက်တဲ့အပျက်စီးပိုင်းစားတွေဟာရေခဲပြင်ပေါ်ကျလာတာကြောင့်အတ္တလန္တိတ်သမုဒ္ဒရာထဲပြတ်ကျတဲ့ပိုင်းစားတွေထဲမြန်မြန်ဆက်ဆက်ရှာဖွေစုဆောင်းနိုင်ဖို့မျှော်လင့်ထားပါတယ်ယူကွန်နေမီတဲ့ကြာရောက်တဲ့အပြက်စီးပိုင်းစာတွေကိုလည်းကနေဒါအာဏာပိုင်တွေကရှာဖွေစုဆောင်းနေပါတယ်ခင်ဗျာ